တော့ဥတည်ပါတယ်ဖေဟာမင်္ဂလာပါမင်္ဂလာပါဆရာဒီကနေ့ဘလူးပေါ့စကိုဆရာတို့အရက်ချော့တိုက်နေသလားလို့ကိုဗစ်ကာလလူတွေစိတ်ထွက်ပေါက်ရအောင်လှုပ်လိုက်တာပါဆရာရယ်စိတ်ပျော်စေခြင်းလို့စိတ်ပျော်စေခြင်းလို့ဆရာဖမိုးတို့ယူမှာကောအဲကိုဗစ်ကိုဟိုကြောက်ပြီးတော့ပွင့်နေတဲ့ပန်းတွေတော့ငုံသွားတယ်ဆိုတော့ညကဖြစ်တာဆရာညကပြီးနှလုံးထွက်သွားတယ်ဟောတို့ပြီးထွက်သွားတော့လူမပြောနဲ့ပွင့်နေတဲ့ပန်းတော့ပြန်ငုံသွားအခုခုခေတ်ကတော့အခီးမတော်နဲ့တွိုင်းရင်ရောက်တဲ့ရက်မှာ quarantine ဝင်ရင်လည်းလမ်းမနေအိမ်တော်ကြနေနေခလေးပါရနိုင်နေအရှင်ဘုရားရှိမိတ်တာတွေ့လို့ကျူတွေကဆရာရဲ့ဟိုအချောင်းဟန့်ရင်ကို तू ကကျူတစ်ခါဝင်ရတဲ့ခေတ်ရောက်နေတာကိုအချောင်းတစ်ခါဟန့်ရင်ကျူတစ်ခါဝင်ရတဲ့ခေတ်ရောက်နေတော့တကလုံးတိုင်ပတ်တာလေဒီရတဲ့ကိုဘုံဘုံစီပဲလက်တွေ့ဒီကို quarantine center မှာပဲဒီရနေပြီးဒီတပတ် quarantine ဝင်သွားတယ်နေမြေကန်ရောက်လို့ရှိရင်တချို့ကမတူတဲ့ခါကျတော့ရှမ်းပြည်ရောက်တော့ရှမ်းယူနီဖောင်းနဲ့14ရက်ဆိုတာဖြစ်ပြန်တော့ဟိုကရရောက်တော့ကရယူနီဖောင်းနဲ့တခါဟိုတပတ်ဆိုဖြစ်ပြန်တော့အခုဖုံဖုံတို့ကျူနဲ့ပတ်သက်ပြီးတော့ဘယ်လိုခေါ်မလဲဥပဒေတွေကဒေသန္တရအမိတ်ဆိုတော့လေဟိုသူ့နေမြေသူထုတ်ကိုယ်နေမြေကိုထုတ်အမှန်တော့ကောင်းတော့ကောင်းပါတယ်တချို့ကောင်းတာတွေပိုးလွန်းနေရပေါ့လေအခုဒီဖုံဖုံကတော့မကြာရည်စရာပြောတယ်အေးလို့ကိုဗစ်ဖြစ်တော့မှလည်းလို့ဒေသန္တရအမိတ်နေရလည်းလို့သူကတမျိုးထုတ်ငါတမျိုးထုတ်နယ်လို့ဟိုစက်မှုတက်ကထုတ်တဲ့စွကြယ်လို့ဖြစ်နေပြီလို့ဟို free site ပဲဟာဘယ်သူဝေဝေရတယ်ကွာလို့အခုလည်းအဲ့လိုဖြစ်နေပြီလို့ဟိုကွာနေကလာအဲ့လိုဖြစ်နေတာလို့တကယ်တမ်းမူသေးတစ်ခုတော့ခြားသိပြီပေါ့နော်ဘာပဲဖြစ်နေနေပေါ့တမတမဒီကွာနေကလာမှာဘာပဲဖြစ်နေနေမူသေးတစ်ခုလောက်ဒါဘ ਹੁ အစိုးရနေပြီးတော့ပေါ့နော်တပြေးညီတဲ့ပေါ့နော်ဘယ်နှစ်ရက်ခုနိုင်ငံခြားပြန်လာတယ်ဟိုရန်ကုန်ကိုရောက်တယ်ရန်ကုန်မှာတပတ်ကွာနေဝင်ပြီးရင်နေမြေကန်ရောက်ပြီလို့ negative ထွက်တာနဲ့တပြိုင်တည်းထဲပေါ့နော်ဟို home stay 9ရက်ဆိုလုံလောက်ပါပြီအဲ့လောက်ဆိုမဟုတ်ဘူးဟိုဟိုရောက်ရင်လည်း14ရက်ဆို14ရက်ပဲ20ရက်ဆို20ရက်ပဲအဲ့ဒါနဲ့တိုင်ပတ်နေဒီတော့ရှင်ဖျားတို့ဝင်းရက်မြေလှတော့မှာ covid လည်းဖြစ်ကအတန်ကြီးငြိမ်ပြီးတော့မင်းကုန်းခေါလုံးကိုဖော်တော့နဲ့ထုလို့တဲ့တမဲတဲ့အဲ့ဒါအဲ့တော့ဒါအခုဒါခင့်မိသွားပြီပေါ့နော်လှတော့ကလည်းခင့်မိသွားပြီဆရာခင်းတဲ့အညီပေါ့နော်ကဘာကယောဂါတောင်မှလှတော့ကရောက်အောင်မွေးနိုင်တယ်ဆိုတော့သင်္ကေတတစ်ခုကြောက်တိုင်တစ်ခုတော့စိုက်ထူသွားတာပေါ့ဆရာရယ်အခုအရှင်ပြောလို့စီမှာအင်းအားပြရဖို့ပဲလုပ်နေကြတယ်ဟလားဒါအင်းအားကတော့ဆရာရယ်ဘယ်လိုခေါ်မလဲဟိုအသက်ရှူမှန်နေမှလမ်းမအကုန်ရောက်တဲ့ခေတ်ရောက်နေတာကိုဘာဖြစ်လို့တုန်းဆိုတော့ဟိုရွာကလည်းစိတ်ဓာတ်ကတော်တော်လေးတက်ကြွပါတယ်ဟိုဘယ်လိုခေါ်မလဲကလေးလူငယ်လူလက်လူကြီးပေါ့နော်အဲ့ဒီဟာတွေကလည်းအခု2020ရွေးကောက်ပွဲအတွက်အင်တိုင်းအားတိုင်းနဲ့ကိုတော်တော်လေးကိုဘယ်လိုခေါ်မလဲတက်ကြွတယ် active ဖြစ်တယ်လို့ပဲပြောရမှာပေါ့လေတော်တော်လေး active ဖြစ်တယ်ဟိုတလောကတောင်ဖုံးဖုံးကရေးစရာဟန်တာရေးလိုက်သေးတယ်ဝက်လက်ကအမတ်ကမေးတယ်ပေါ့နော်လှတော့ရွေးကောက်ပွဲမှာလှတော့ဘာလို့ပေးရမလဲပေါ့ဟိုဆိုတော့ तू ကရွာတဲ့ကြီးတဲ့မဲပုံချပေးပါလို့ဆိုတော့အမှန်အမှန်လည်းပြန်ပြေးတော့အေးရောဘာလို့ဖို့လဲလို့ဆိုတော့ဟိုလူတွေဟိုမဲတွေမကောက်လူပါထဲမှာဆိုတော့အဲ့ကြသူလည်းပြောလို့မရတော့ဘူးပေါ့နော်ချက်ချင်းပြန်ပြေးသွားတာပေါ့အဲ့လောက်ထိရွာလူတွေကစိတ်တက်ကြွတယ်ဖုံးဖုံးလို့ရွာတင်ပါတင်ပါအရှင်ဖေကမင်းကတပည့်တော်မီဒီယာလောကမှာဘယင်တပားလို့ဂုံတိတ်ခါရှိတဲ့ဆရာဦးမြတ်ခိုင်လို့ပြောတော့တပည့်တော်ဝိုင်းဆဲနေပုံပဲဗျာတပည့်တော်ဟာဆဲပါကြီးဆရာရဲ့ဆဲပါကြီးကိုမှန်နေတယ်လို့ဆဲခံရတာဆရာတန်ပါတယ်ဟိုကိုကုံတိတ်ခါအရာကိုတကယ်လှုပ်လို့ဟွာပြူတာဖုံးမောကတော့တင်စားပါတယ်ဘာလို့တင်စားဆရာတို့ကဟိုမီဒီယာမှာတကယ်ကိုဟိုဘလို့ခေါ်မလဲဟိုစံဖြူသွားကြခါကုတ်နေတာတောင်မှမနာဘဲနဲ့ပေါ့နော်မီဒီယာကလောင်သွားနဲ့ရအောင်တိုက်ရအောင်ရေးရအောင်ထုတ်နေတဲ့အတွက်ဖုံးမောကတော့ respect ပေးပါတယ်ဘာပဲဖြစ်နေတယ်ဟိုတကယ်စီနီယာကြီးတွေဖြစ်တဲ့အတွက်ဖုံးမောကတော့ဘယ်တော့ခါမှအပြစ်မပြောပါဘူးဖုံးမောကရှင်ဖျားကအခုခိုင်ယူချက်ဆိုတဲ့ချင်းလေးကိုရှင်ဖျားကဒီပြည်တော်ပြန်နေတဲ့နမန်းလုံးနေတဲ့ဂျားတွေကတချင်းလေးဘလို့ရေးပြသွားတာလေအဲ့ဒါလေးသိပြရစီအဲ့ဒါကဆရာရယ်ဖုံးဖုံးကဒ
ဒီတချင်းလောကကိုရောက်သွားတာကတော့ဖမုံရဲ့ဒေါ်လေးပေါ့နော်ဒေါ်ဤသနဲ့ဖမုံတို့ကအိန်းန်းနေခြင်းတွေပေါ့တရွာတဲ့တွေဒေါ်လေးပေါ့နော်ဒေါ်လေးဖြစ်တဲ့အတွက်သူ့ရဲ့အားတွေအများကြီးပါတယ်ဟိုဖမုံကလည်းတန်ခါနာနီတန်ခါမုံစိုးနာနီမုံစိုးဆိုတော့သူတို့ကိုကိုစီမာလည်းအနုပညာစီစာရေးဆိုတော့ဒီဟိုရေးတာကြီးတစ်ခုဖွင့်လိုက်တော့အနုပညာသမားတွေကယဉ်ညင်းနေဖြစ်သွားတဲ့အခါကျတော့ကိုကလည်း
lu ha lu ho he mao nei be nwe nwe sa na lu a the le ba le che ba o lu so do tu mya so bi ya the chin ji be that tat bi do ho so da ho phom mo a ma pe chin u paw no de ke create phit si chin da paw a the de ko phom mo a phan di si chin ne a the de ko phit si chin ne a khu a so do do thwet de da ma lu de the ga thwet ma la u a haung go be pyan myan bi do ho pyan bi mon man nei de ha yi yo ma lu chin mu so bi do ha nei bi do phom mo le kae lu nga chu sa chi au mae so Lily Doida, Loba, Pomo, Sanya, and Sidabe, or no, Gabia de Boha, the chin of people, Makay, my booze of your Pomo, no de ye, Saribo, not Gigaro, Goye, oh, Kanzaje Bono, Kanzaje, Shide Kaja, can you just do oh, Lanyoni Bodo, Erababesia, Gigaro, the Pomo, Dolly, Doy, Daye, oh, now got don't add the jambo, did the chin little boga, Chidara. It's Chidaro, oh. Tin bo twa da do di tchin bon no jan ne sia do mo su ji twel le phomo de bou yee bi de naw da mae yong go twa ja so so le de bou chi de de phomo di covid kan la ma tong bou yee lite de bon no tchin tong bou ji lite phomo tin ba tin ba elo da li go recording blu lou le na ku ye thai ne blu nyi lou ja le bon no a da li le ti chin ma le pya Aku recording Lodaga, Pomo, Sadari Vesia, Chabi like this, Sada Chabi, Duruba, Duru, Durua, Gida, the Maris, or Pomo, ye, Sada, go, Duruba, Loles, or Durua, now can dig it up, Blue Domeles, Urahago, or Guyetai do, Guzo di Haru Bono, Duru Gujo Hano Bono, Durua Nebido, or Noga Bamubi like that, but Pomo or Sada, Chabi like that, Sada Udali, Dilu Dome, DCL, Dilu Domes, or now can dig it out, or Durube. Pandi Bijaraba, Pomo, and Majuanjim at Aro. Hello, Daliado, who I was here like Kaumare, now to check the Yam Yare. Now, Sagaloni, what is a Yam Akaune was in here. Hello, Shimpiaga Dim Alate, the Chin on Tombo, a Pandina in a sort of Lisa Guyu, a Kaumare, hello. Anyadigo bajang mepe den de lu shin phya main jin le phya phomong nga se ya ho wa bon no ko yin ne yahan phit sa ja kala ma bon no ko yin bwa ni yahan paung tak khan ni ma ho 88 a ye khin ne phomong ha joun ga ya de joun ga de kha ja lo yi 88 a ye khin ma joun khin chain dong ga le phomong no khit ma ga masala party so a sia dor dor su de ho Party Gonzi came out, Chow now, Yay Masuia, the Kiko, Pomo Jongera Bolly. Idea Sabio, Pomo Yen, Maga. Ludaje, Dubalene, Aquin, Mayaga, Ubono. Ludaje, Pibalene, Dandu, Quin, Mayaga, Senegur, Pomo, Lemakan, Mubono. Aku let Lekan Malemovu, now let Lekan Malemovu. Go yet the Maisin, the Shauma. Ludaje, Dudu, Luquin, Mayade, a poesy community coup, Betoma Pomo Sabo de Loma Mobu, Yadamia Pomo Juzame, Yadamiago. Pomo Bamboo Messer, you a genet, Pomonga, Gaya de Bedile, O Paddy Swera Mobile, Pomoa. Senego Bianzi Jena. O Senegalian, Dandy Gome, Senegalian, Dandy do demable. The Senego Pomonga, Api on Pomoa, Bamboo Jenaba, Poludo Swam Shi, Pomoma. O Animolo, a same Molo Pomoma, the Genema Messuera Babo. O Gombu Pomolo, O Payaho Dade, Diare Male, Sidabe, Siale, Siale, Didabe, Adivanasa Banana, Banidanis Adivella. Pomonoa, Lumago, Shang Feme, Binyashigo, Be Weme, Boundim, Sika Mebono, O Reswe Bimebon, La Pomoya Ruma, the Pomoya can you get Babe. Shimpiado, Slado, my GRD, and the city cut happy. GRD, so I see, I desire about the grand jolly. Oh, for most, I did a common of Lado, that is, or Blocomle, Luciano, Temelona, the Cuba, Hadania, never debino, do the Bagudo, or Blocomle, Yeshu, and load that day,
ဟာရရညာရွှေနယ်လို့ပဲပြောမှာပေါ့လေဟိုဒီနေ့ဆိုရင်ဆရာရဲ့ဆီယုံရွှေထွက်မယ်နေ့ပေါ့ဆီယုံရွှေထွက်မယ်နေ့ဆိုတော့ဟေးလို့ရွာအချင်းနေဘယ်လိုလဲလို့ဟိုဒီနေ့မှာဆိုလို့ရှိရင်မင်းတို့ဆီယုံရွှေမနေ့ညပြီးချီတော့တော့မထွက်ပြတ်တော့ဘောနော်ဒီနေ့ထွက်မယ်နေ့ဆိုရင်ဖုံမွေးရဲ့မနေ့ဖာဆိုရင်တော့ဟုတ်တယ်ဟိုငရုတ်သီးမဲ့ဟိုဘယ်လိုခေါ်မလဲငရုတ်သီးမဲ့မိရှု
先撇啊，江湾的边多嘞，皮罗边的青牛撇。皮罗边青牛都是要搞嘛嘞？对嘛对嘛。哎喽，酷先撇啊，江湾皮罗边的要超市了，来看他嘞，都我去了。超市嘛搞是啊，酷新加坡个级别是啊，这些呢都要去的嘞，不喏，老老在，这些都要去的嘞，对不？我们那边。มันได้ผ่านถอยแม้เต้าจานในใดคู่พมงาเสียเต้าจานในใดปูมาเว้นตัวเปล่าเดี๋ยวจะซีจ่าจะซีจ่าเต้าจานในใดพมงาดาวอยู่ไรเดี๋ยวอะไรของโอ้โอ้ดีสิงคโปร์ก็เปลี่ยนละแม้คู่ล้อล้อเจวิดเดนเล็บเช่นนั้นก็เลี้ยงเลี้ยงเราจานในเดี๋ยวไอเราพมงาดีกว่าพิการพิสูจน์ดีใจอ๋อพมงกูยี่เบบพมงกรีเบลไรเดี๋ยวเนาะเออเช่นพี่ไม่ทาร์เรทเทมบาร์ดาเดียฮันพี่ไปดูดูเชียวดูดูบ้าปุ๊บจุดทุบพบยาหิวเสียกาลุไม่อากูเนียลุนี่เดี๋ยวสามารถดูรีเลยพี่อะคู่อะไรเสียคู่เสียเราเล่นด้วยนี่ดาวเป็นออนไลน์มาสิไม่ชนะเสียหรือเปล่าเนาะคู่บาร์ดาเดียบอกเนาะนี่จะจะพมโนจิเมสุยพมโนไหนกันเขาสั่งบอกเนาะเมสุบอกเนาะคู่กูเนี่ยยาบูด้วยพาร์ทเมนต์ไหนไหนบ่เนาะได้ยี่จ้าโรตัวเลยพมโนน่าเรามามาขันเอาบ่เห็นมาลงว่ามาขันเอาบ่เนาะได้ยี่จ้ามาพิจารณาจะกันกูอเมริกาเอ๋ยกูอตโตเอ๋ยกูอพ้าเอ๋ยยี่กูบ่เนาะแต่คนเนี่ยจะเอาอเมริกาเอ๋ยกูพาร์ทเมนต์ไหนไหนสุดได้ยี่จ้าตัวมาลุ่มยุบพี่ปูระบัดพี่บีโรดีสกายยี่จ้ามาต้องเดินมุ่งลุบบ่เนาะอะไรพมโนเดินซาระพี่กันกูเด็กอารมณ์ซาลีว่าดอซาสูเรตได้ปอนอ๋อยูดีได้ดูยูดีเบียเมสูเรฮะโอ้รัศวีเบียเมฮาวโอ้โอ้มาบูโจเจนีบ้ามาเชื่อชาเนปอนอ๋อมาชี้จูเจนีบ้าอ่ะบุกมาชาเนปอนอ๋อเอร่าพมัววัดอยู่ละบ้าเดินซาละมาเสียเจมาเจมาเอร่าหายไปว่าเชียงพะดีรูมาลัดเดจาระก้าเชื่อขึ้นปีละเจดูจมาเลยฉันพี่น้องแท้แต่เช่นนับปูเลยเดี๋ยววิดีโอรู้มีอะไรบ้างไหมพี่อ่ะฉันพี่ที่เราพี่นี่เนี่ยยากเลยเสียอ้าวเดี๋ยวพี่เราพี่นี่เนี่ยไม่ยังงูตัวจ้าตัวสุดาตัวมีอะไรเสียอะไรเราพมงเสียพิลูเจนี่กูที่นู้นมาปัตมาปะปนอ่ะแต่ยังเนี่ยตรงยังสามสิบเดือนปนอ่ะตัวเราเลี้ยงมีอะไรแต่เช่นเลี้ยงเสียพมงปูไปบ้างไหมเดี๋ยวมาเดี๋ยวมาอ้าวคุณเราเอ็มดูเซนต์ในจ้าได้ในงานว่าคนยังโควิดกูตัดสิจีเราบีดูเชียงพยาไม่ทันแล้วด้วยบาร์เลยที่วิดีโอเราในยังจ้างนี่นะพี่อะไรต่อคนก้าวไม่สูงเลยในงานว่าตัวยามาบอลีเออมาเปรียบเทียบเชียงพยาก็พี่ดูพยานที่พม่ามิตาทารีเชียงพยาเลยบอลันที่ยารีเชียงพยามิตาเยี่ยมคุณลุงพี่ว่าวันกูนี่จ้าเราพี่เออเชียงพยาเจ้าจะมาเนี่ยดีวิดีโอพี่นี่กูเลยสั่งชงในมาสิบ่เนาะดีจุดก็เป้เอาในยี่ตัวเลยเช่นพี่สับปีสั่งชงในมาสิรู้ดีวิดีโอว่าตุ้ดออกมาเลยพี่เจสุดเจสุดว่าเสียเสียเลยได้เป็นเนี่ยลูมิวบาร์ดานี่ตาดนะทำยังโดกลองตัวโอ้ปลุกความเลยก้มยังโดติยันนี่เนี่ยผมเลยลูด้าจิวแมงก้าจิวแต่เด็กยุคนั้นขนาดชุดที่ได้เอาสาวยังไหนโดเสียพี่บาร์ดี้Right, right, yeah. Hooks, yeah. Okay.
chaga jong tha ke bi di chou pati twe tu sanda tu pati tu khan yu chat di ema pi du kaung sa ye atwa ta de ma khwe ja bi ya han shin lu pi du ya atwa chou sa myo ji nang gan da ba da de ya pi du ne pati atwa bwa sa di ke de do aw san su ji chaga jong tha ke bi di chou pati tu atwe tu sanda tu pati tu khan yu chat di ma pi du kaung sa ye atwa ta ta le ma khwe ja di ta han shin lu pi du ya atwa chou sa myo yi nai ngan da ba da ta ya pi du ne pati atwa bwa sa de ke de do aw san su chi ไหนบ่ตั่วเอลดีโกแม้เป็นยินโดมยาติรูติรูโดไหนดีดีดูเรตะเกไหนบ่ตั่วเอลดีโกแม้เป็นยินโดมยาติรูติรูโดไหนดีดีดูเรตะเกไหนบ่ตั่วเอลดีโกแม้เป็นยินโดมยาติรูติรูโดไหนดี